ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ N25 မြန်မာ Audio Book Channel မှာကြိုဆိုပါရစေ။ကြည့်ရှုသူပရိသတ်တွေကိုခုပြပြပေးမှာတော့စာရေးဆရာလင်္ကာယီကျော်ရေးသားချတဲ့မလန်းခင်နွမ်းဆိုတဲ့ဝတ္ထုလေးပြပြပေးမှာဖြစ်ပါရရှင်။ပရိသတ်များရှင်ဝတ္ထုလေးမပြောပြခင်မှာအရင်ဆုံးကျမတို့ရဲ့ Channel လေးကို Like နဲ့ Subscribe လေးနဲ့ဘေးနာခံလောင်းလေးကိုနှိပ်ကြဖို့မမေ့ပါနဲ့နော်။ဟုတ်ကဲ့ဝတ္ထုလေးကတော့မလန်းခင်နွမ်းပန်းဆိုတာလေပွင့်မှာလမ်းပါမှငုံကြုံဖူးကြုံခူးဆုရေစလုံးထဲမှာစိမ့်ပီးုံနဲ့ပဲပွင့်အားလာတဲ့ပန်းတွေကလည်းရှိကောင်းရှိမှာပါဟိုးအပင်မြစ်မှာပွင့်ရလမ်းရတလို့တော့ကြောကြောဝင့်ဝင့်တင်းတင်းနိုင်မှာတော့မဟုတ်ဘူးဒီအတွင်းနဲ့ပဲပန်းဆိုတဲ့ပန်းလေးတစ်ပွင့်ကိုသူ့ဆုံရှုံခက်ဖူးပါတယ်ဆန်ငါနှစ်သမီးအရွယ်ကလေးကမြေရသူရဲ့ရှင်ကိုမျက်ခင်းစိမ့်စိမ့်လွင်ပြေကိုဖျက်တမ်းတိုက်ခတ်လာတဲ့လီနုအီကလေးလိုပဲအေးမြကြည်လင်စီတဲ့မျက်နာကလေးနဲ့ပန်းပေါ်ဖဖေယုံကလက်ထောက်မနေကြလေအန်ကေဦးအောင်တင်တဲ့ဒါကိုအောင်တင်ရဲ့တမီလေပန်းဖြူတင်တဲ့လာလိုက်တဲ့နမယ်လေးလူနဲ့လေအရန်ကိုလိုက်ဖက်လုံးပါတယ်ဒါကျွန်တော့်ရဲ့သားမောင်မူခန့်တဲ့မန္တလေးမှာစီချောင်းသွားတက်နေတာအခုတော့ကြောင်းပိတ်လို့ခဏပြန်လာတာပန်းရဲ့ဖခင်ကပြုံးပြီးခေါင်းညိတ်ပြတယ်ဆရာတော်သားအကြောင်းအမည်ပြောပါတယ်။အန်ကေတို့တယုံလုံးကဆရာကိုအားကြနေတာ။ကိုသားသမီးတွေကိုတားလိုမျိုးထူးချွန်စီချင်ကြတာလေ။အန်ကေသမီးလဲအငယ်တန်းတွေတုန်းကတော့တောက်လျှောက်စားတော်တာပါပဲ။အခုဒီမျိုးကိုပြောင်းလာခါစသမီးကလည်းဆယ်တန်းတက်မှာဆိုတော့ဘဲကျူရှင်ထားမယ်။စောင်းဘလို့ပြင်စရာမယ်။မောင်မူခန့်စီမှာလိုက်မီဆိုပြောမှခေါ်လာတာတားရလေ။ဒီမျိုးကပဲငါးပါသာဂုံထူးနဲ့အောင်းခဲ့တာစို့။သူရှက်ကိုရှက်ကန်ရှိမိပါတယ်။ညီမလေးကတော်ပြီးသားနေမှာပါ။ကျွန်တော်သိတဲ့လောက်တော့ပြောပြပေးပါမယ်။အခုလောက်တော်ခွင့်ရရင်ကျေနပ်ပါဗျာကို။ပန်းလည်းဆရာဝန်သိဖြစ်ချင်တာပါ။လာပြီးသားမိန်းကလေးကချစ်စပွဲရင်ကြီးစွာပြောတော့ရင်ထဲမှာရေကျက်သိန်းတွေစမ်းချောင်းလေးစီစဉ်သွားတယ်လို့ပါပဲ။လိုအပ်တာတွေကိုကူညီပြပေးရင်နဲ့တော်တော်ရင်းနှီးခဲ့ပြီးမှပဲ။ကျောင်းနေပြန်အဖွင့်မန္တလေးကိုပြန်ရတော့မှာမို့လို့နောက်ပိုင်းမှာလဲစာအပီးအယူနည်းနည်းလေးရှိခဲ့တယ်။မိန်ကလေးနမယ်လလလေးနဲ့စာလာလာနေတော့မလို့ညီမမရှိမှန်းသိတဲ့တဆောင်တည်းနေတဲ့တငယ်ချင်းတွေကစကြနှောက်ကြတယ်။ကလေးလေးပါကွာညီမလေးလိုနေတာပါ။ဘယ်နဲ့တန်းမို့လို့လဲ။ဆယ်တန်း။ဆယ်တန်းကကလေးလေးလားကွာမရှိုးနဲ့ဟျ။မရှိုးပါဘူးကွာတကယ်ကလေးလေးပါ။ငါဓပုံရှိတောင်ပြကျင်ပါတယ်။ဓပုံရှိလောက်အောင်ကိုမရင်နီးလို့တငယ်ချင်းတွေကညိတ်သွားပေမဲ့တိတ်ပြီးတော့မှကျင်းတဲ့ပုံမရ။နောက်တစ်ခါကြောင်းပိတ်တဲ့အချိန်အိမ်ပြန်တော့ပန်းကစာမီပွဲကြီးနှီးနေပါပြီ။သူကနောက်ဆုံးနဲ့အပိုင်းခစာမီပွဲအောင်လာတဲ့သူမလို့အလုတ်တင်ဆရာဝန်မစင်းခင်တလနာရတယ်။အဲဒီမှာပန်းတို့အိမ်ကိုတနေ့ကသွားပြောမှစာပြပေးဖြစ်တယ်။ပန်းနဲ့ရောပန်းရဲ့မိဘတွေနဲ့ရောတော်တော်ရင်းနှီးသွားတယ်။စာမီပွဲဖြစ်တဲ့ရက်ဒီမျိုးမှလာနေပေးလို့မရောက်လားကို။မျက်နှာငငယ်လေးနဲ့မီးတော့ရှီးမိပါတယ်။ကြောက်တက်နေတာဆိုခွတ်တိုင်ခဲ့တာပါညီမလေးရဲ့ဂျူတီစင်နာကြတော့အစာစင်ပေးရမယ့်လူတွေကအားနာစရာမသိဘူးမသိဘူးပန်းအမတ်နေရင်အကိုမလာလို့ပဲဟဲ့သမီးအဲ့လိုမဆိုးရအောင်လေအခုလဲသမီးအကိုလာပြပေးနေတာကုံတလောက်ရှိနေပြီမဟုတ်ဘူးလားမလန်မကန်ကနားဆွင့်နေတဲ့ပန်းရဲ့မိမိကလမ်းပြောမှဟဲ့ရတယ်ပျော်စရာကောင်းလိုက်တာဒီလိုပဲညီမလေးပဲဆက်ပြောမှတော်ထားမှလားချစ်ပဲချစ်လိုက်ရမှလားသူမစင်စားတတ်တော့ပန်းငါးပါသာကုံချူနဲ့အောင်ခဲ့တယ်တော်လိုက်တယ်ညီမလေးရဲ့သူစန်းနာကဖေဖေမေမေတို့ကဖုန်းဆက်ပြောပြပေးမဲ့လဲပန်းကမဆက်ဘူးစားလည်းမရေးအေးလေရွတူတငယ်ချင်းတွေနဲ့အောင်ပွဲခံရင်းနဲ့ကြိုရင်းနဲ့ငါ့ကိုမေ့နေမှာပေါ့တရက်အဆောင်ပြန်တော့အပေါဝမှာတငယ်ချင်းတယောက်ကသူ့ကိုပြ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 နဲ့စီးတားထားနေတယ်။ခွေးကောင်ငှရှုနေအောင်မင်းကငါမှုစရအောင်မင်းဘာမှုလဲမင်းပြောတဲ့ကလေးလေးပါဆိုရမှုလေသူပခုံးပင့်မိတယ်ပန်းလားဘာဖြစ်လို့လဲတငယ်ချင်းကလေတန်နှိပ်ပြောမှအတွင်ပဲအခန်းစီကိုလက်မညွန်ပြအထဲမှာရောက်နေပြီဒီလောက်လာတဲ့မင်းကလေးကိုကလေးလေးပါဆိုပြောမှညှချတဲ့အမှုအရင်ရှင်းပြီးမှပဲမင်းကိုအထဲပေးဝင်မယ်လို့ဆိုပါတယ်သူရင်တွေခုန်လာတယ်ဟုတ်ပါရဲ့ဘန်ကတကယ်မိမလလေးတယောက်ပြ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 ဖြစ်နေတာပါပန်းဆောင်မေပွဲတည်တင်းကိုအကုတ်ကိုမျက်နှာချင်းဆိုင်မဲ့ပြောပြပြီးတော့အကုတ်နဲ့အတူမှပဲအောင်ပွဲခံချင်လို့လိုက်လာတာအကုတ်ကြိုက်တဲ့ဆိုင်ရွေးပန်းရဲ့မိမိကတော့ပြုံးပြီးဝင်ပြောပါတယ်
တို့ကိုကျေးဇူးတွေပဲတဲ့တို့ကိုနဲ့အောင်ပွဲခံချင်တယ်တဲ့လေအန်တီတို့ကလည်းစကိုင်းဖက်သွားဆရာရှိတာနဲ့လိုက်ပို့ရတာမဖြစ်ဘူးမဖြစ်ဘူးရှင်ကတိတ်ပြောမှလှောက်ရှားနေပြီမြ мян ဆုံးဖြတ်မှရတော့မယ်ညီမလေးပဲတော်အောင်မလားဒါဆိုမချရတော့ဘူးပေါ့ချစ်ပင်ချစ်လိုက်ရမလားဒါဆိုညီမလေးပါမတော်ရတော့ရင်ဘယ်နဲ့လုံးမလဲဒုက္ခပဲယူတော့မယ်ထင်တယ်အတိတ်ပဲမရှိတာကွာတငယ်ချင်းကမိတွန်းတောက်သီးတော့သူစကားမပြန်နိုင်6နှစ်ပဲကွာတာအဲ့ဒါကလေးမှုတ်ပြီးကြိုက်တာဖြစ်မလားကွာအခုမင်းက22နှစ်သူက16နှစ်အရွယ်မတူတလို့ဖြစ်နေတာထောင်းနောက်9နှစ်ကျတော့မင်းက29သူက21အဲ့ဒါဘာစမ်းလို့လဲပြီးတော့ကောင်းမလေးကလည်းမင်းကိုတန်ရုံးစင်ရှိတဲ့ဟာပဲဦးသူကောက်ခပါတယ်အထင်ကြီးတာကြီးစုတင်ပါတယ်ကွာဒီအရွယ်ကလေးတွေကသူတို့ဘာကိုတကယ်ခံစားရတယ်ဆိုတာသူတို့တည်တည်ချာချာမသိသေးဘူးနောက်ရွယ်တူယောက်ျားလေးတယောက်နဲ့ရှင်နီးပြီးတော့တမျိုးဖြစ်ချင်းဖြစ်သွားမှာတငယ်ချင်းကမျက်ဆောင်ထိုးလိုက်တယ်သူများပြောနေမင်းကရောမင်းဘာတကယ်ခံစားရတယ်မင်းသိလို့လားသူဖွက်ဖွက်ရှိမိတယ်မသိကြပါဘူးဒါပေမဲ့ဝေးရမှာတော့ကြောက်နေတာအမှန်ပဲဖူးတုံငုံတုံစောက်လိုက်အောင်ပဲကွာပွင့်တော့အားတော့မှပဲသူလဲတန်ရုံးစင်ရှိတုံငါလဲမေးမရနိုင်တုံဆိုရင်တော့ကြိုးစားမယ်အဲ့ရမျိုးခေါ်တာအယူလို့တငယ်ချင်းပြောတော့မှပဲရှိပဲရှိနေတာပါဝေးရမှာကြောက်တာလို့ပြောခဲ့တဲ့သူနဲ့ပန်းတို့တကယ်ကိုဝေးဖြစ်ခဲ့ပါတယ်အလုတ်တင်ဆရာဝန်ပြီးဆုံးပြောမှအိမ်ပြန်သွားတော့ပန်းတို့မိသားစုလုံးမျိုးမမရှိကြတော့ပန်းဖေဖေရာသူတက်တော့နေအိုထက်ပြောမှပြန်ရတဲ့တဲ့ပန်းကဈေးတက်ကတူဝင်ခွင့်ရသွားတာတော့တီးချတယ်မန္တလေးဈေးတက်ကတူမှတက်ခွင့်ရတာလားမကွေးဈေးတက်ကတူမှတက်ခွင့်ရတာလားတော့မသိဘူးပန်းဖေဖေပြောင်းသွားတဲ့မြို့ကတော်တော်အလန့်ဝေးတယ်။ပန်းကစာပဲမရေးတာလား။စာတွေပဲပျောက်တာလားတော့မသိဘူး။သူတော့တစားမှမရ။သူကရေးရအောင်လဲပန်းတယောက်မိဘတွေနဲ့အတူရှိနေမရှိနေကမသေးချာ။မကွေးတစ်ခေါက်မန္တလေးတစ်ခေါက်လိုက်သွားသင့်မသွားသင့်စဉ်းစားနေတဲ့အချိန်မှာပဲသူလက်ထောက်ဆရာဝန်အဖြစ်နဲ့ခန့်ထားခံခဲ့ရပြီးတော့ကင်းရင်ပြည်နယ်တနေရာကိုတာဝန်ထမ်းဆောင်ဖို့အတွက်သွားခဲ့ပါတယ်။အချိန်ကာလတော့ငါနေကြောက်ခဲ့ပါပြီမိနေနိုင်တော့လည်းမဟုတ်ဘူးအမြဲတတိယတော့လည်းမနေဘူးနေစာဒူဝါကိစ္စတွေမှာဒရော်တော်ပါမျိုးပါရုံးကန်နေရင်ကတစ်ချက်တစ်ချက်တတိယမိတဲ့အခါတွေမှာတော့အဲ့ဒီမျက်နှာနုနုလလကလေးတစ်ခုကိုတန်တန်တတရှိမိတတ်ပါတယ်အဲ့လီပန်းကလည်းအလုတ်တင်ဆရာဝန်တောင်ဖြစ်လောက်ပါပဲအလုတ်တင်ဆရာဝန်ကတနိုင်ငံလုံးမှာရှိတဲ့စီးရုံကြီးတွေမှာတာဝန်ထမ်းဆောင်နေရပြီဆိုတော့ဘယ်ရောက်နေပြီလဲဆိုတာသိဖို့တိတ်ပြောမှမမြင်တော့။ဘာဆက်သွယ်မှလည်းမရ။ချစ်သူတွေဘာတွေတောင်ရနေရောပေါ့။တလလလကလေးဥစ္စာ။တပြင်းတစ်ချက်ချပြောမှရွှေမန်းသူကားဂိတ်ထဲကိုဝင်ခဲ့ပါတယ်။သူကလည်းစေးပညာမဟာသိပ်ပံတကူရခဲ့ပြီးမကွေးစေးတက်ကတူမှလက်ထောက်ကတိကရာကျူးနဲ့တာဝန်ထမ်းဆောင်ရတော့မှာပါ။ကန်တီပီလိုအသက်မတည်တာပဲဖြစ်ပါတယ်။ပြီးတော့သားလန်းကနေမကွေးတိုင်းပြည်သူစည်းရုံးကြီးကိုလဲလျှောက်ပြီးချိုးအဝင်မှာပဲဝေါကနေဘာအရက်ကမမသိစိုက်ကဲတစည်းပေါ်လာတယ်အရှိန်နဲ့ကြွေးချလာရင်ကနေလဲကူးနေတဲ့သူ့ကိုအနာကြမှာပဲမြင်ဟန်တူပါတယ်ရုတ်တရက်ရိမ်ပြောင်းမှရှောင်းလိုက်ရတဲ့အတွက်စိုက်ကဲကအရက်မူသမားလဲလျှောက်တယ်လို့တက်တက်ခါရိမ်ထိုးပြီးမှပဲရက်သွားတယ်စိုက်ကဲကတော့တယုံစိုက်ကဲအသေးပါပဲစိုက်ကဲပေါ်ကလူငယ်ကစိုက်ကဲကိုခွာရက်ရင်ကနေသူ့ကိုဘူးကြည့်လဲကြည့်သေးတယ်ဆိုင်ကစီအုတ်ထုတ်ကမပေါ။ညီညူယောင်တမင်ဆိုးထားတဲ့စပင်းတွေကိုကိုရီးယားမင်းသားလိုဖြွားထားထောင်ထားသီးတယ်။အသားကတော့ဖြူဖြူ။နားမှာစိတ်ငကက်တစ်ဖက်ကိုတွေ့ရတယ်။ပူချစ်တောက်နေတဲ့နေကိုမမှုတာလား။ဂျာကင်တစ်ထည့်ဝတ်ထားသီးတယ်။ဂျာကင်ကတော့မနေ့ကဆောင်းတွင်းကလေးကရှော့ဖွတ်ထားဟန်လည်းမတူ။အောက်မှာကဂျင်းပေါင်းပြီးအယောင်လွှင့်နေပြီ။ဘလို့မှရှင်ပြောမှဖက်လို့စကားပြောတဲ့ဒီဇိုင်းတော့မဟုတ်ဘူး။မတိကျိုးကျုံပြူပြောင်းမှသူ့ဆိုင်ကဲဘေးကဖျက်လျှောက်လာတော့တိကနဲ့တစ်ချက်ကွန်တွေထွေးတဲ့ကိုကြားတယ်။ကက်တရာလန်းတွေကိုယ်အိတ်ရှိကလန်းပတ်နေရလားမသိဘူး။အဲ့လိုတီတူရေရွတ်တဲ့တန်။လဲကြည့်လိုက်တော့အဲ့ဒီလူငယ်ပါပဲ။စောက်ကန်ကန်ကြည့်ရင်ကနေဆိုင်ကဲကိုဆက်လို့ထွက်ခွာသွားပါတယ်။ဖျားဖျားငါတင်ရတဲ့စီချောင်းသားတယောက်ယောက်မဟုတ်ပါစေနဲ့။လေးအေးဆက်ဖွင့်ထားတဲ့အတွက်ကြောင့်လို့စိတ်ထားတဲ့ဌာနစကားကနေမန်ကိုတတတောက်ခေါက်တံပေါ်ထွက်လာတယ်။လက်ကြည့်တော့လိုက်ကနဲ့ကွယ်နေတဲ့လူရိတ်ကိုတွေ့ရတယ်။ဆရာ900လောက်စုထိုင်တာဖြစ်ပေမဲ့လေကိုယ်ကယောက်ျားကလေးလည်းဖြစ်အငယ်ဆုံးလည်းဖြစ်တော့
ကိုပဲဥဆောင်နေရာကနေချပြောင်းမှသွားဖွင့်ပေးလိုက်ပါတယ်။သွားပါပြီ။သူစွတ်တောင်မပြည့်ခင်။ဆိုင်ကနဲ့သူ့ကိုတိုက်မလို့ဖြစ်ခဲ့တဲ့လူငယ်ကိုသူတွေ့တယ်။အဲ့ဒီနေ့ကဒီဇိုင်းအတိုင်းပါပဲ။၃ရက်လောက်ကြာပြီးဖြစ်ပေမဲ့လည်းအင်ဂျင်ပေါင်းပြီးကလဲထားတဲ့ပုံလည်းမပေါ။ဒါဆိုဒီကောင်စေးချောင်းသားပေါ။ဟာဒုက္ခပါပဲ။လူငယ်ကသူ့ကိုမမြင်တဲ့ပုံတော့မပေါ။ဌာနမူလာတွေ့ဖို့ခေါ်ထားလို့ပါတဲ့။ဟုတ်လား။ရောက်တာမကြသေးပေမဲ့လည်းဌာနမူအကြောင်းသူကကောင်းသိတယ်။ဒီပုံစံမျိုးနဲ့အကြောင်းသားကိုဌာနမူအခန်းနဲ့ခေါ်သွားလို့ကယာတိဥတုဘလို့မှမကောင်းနိုင်။ပြီးတော့လည်းဌာနမူခေါ်ထားတဲ့ဆိုကြဲကအကြောင်းခေါ်ချင်းမပြစ်လို့ဖြစ်ရမယ်။လူလိမ္မာကလေးတော့ဘလို့မှမဖြစ်နိုင်။အနောက်မှာထိုင်နေကြတဲ့သူ့ထက်နည်းနည်းကြီးတဲ့ဆရာမအမကြီးတွေကိုဘလို့လောက်ရမလဲလို့မျက်စပြပြပါတယ်။အမကြီးတယောက်ကလေတန်းနဲ့နေပါလိုက်သွားလို့ပြောပါတယ်။တဲ့ပြင်းချပြီးလူငယ်ကိုဌာနမူအခန်းကိုခေါ်လာခဲ့တယ်။ဌာနမူကစပွဲနောက်ကနေကလထိုင်တွေထိုင်နေရင်ကလူငယ်ကိုစားကြည့်မျက်မှန်ပွားနေကြော်ကြည့်နေတာ။ဌာနမူမျက်နှာချားကြသူ့ကြော်တွေကစိတ်ကနေခံစားရပြီမဲ့လေလူငယ်ကမျက်နှာတစ်ချက်မှမပြတ်။မင်းအောင်စီမဟုတ်ဘူးလား။လူငယ်မျက်နှာကနည်းနည်းလေးအံ့ဩဟန်ပေါ်သွားတယ်။ဟုတ်ပါရဲ့ဆရာကြီး။ကျွန်တော်မမိတာပဲ။ဌာနမူကတက်ပြင်းချသွားတယ်။မင်းတို့ငါတို့မနစ်ကလေးကအကြောင်းအပီးထုတ်ခဲ့ပြီးပြီပဲ။မင်းကဘာလို့တောင်းကုန်မပြတ်မဲဒီမှာရှိနေရတာလဲ။ပြီးတော့မင်းစီးကြောင်းသားမှမဟုတ်တော့တာ။ငါ့ကိုဘာကိစ္စလားတွေ့ရတာလဲ။သူကတော့ဆရာကြီးခေါ်ထားတယ်လို့ပြောပါတယ်ခမ။သူကမန်းကတဲ့ဝင်ဖြစ်ရှင်တော့ဆရာကြီးကလက်ကပြပါတယ်။ဆရာကြီးခေါ်ထားတာကခုံနံပါတ်200နှစ်ပါဆရာကြီး။လူငယ်ကဖြေတော့ဆရာကြီးကတိပီးဟန်နဲ့ခေါင်းတစ်ချက်ဆက်ပြီးမင်းက200နှစ်လည်းမဟုတ်ဘူး။ပြီးတော့ငါမိဘကိုပါစာထုတ်ခေါ်ထားတာမိဘတွေကလည်းမဟုတ်ဘူးဘာကိစ္စမင်းကလာရတာလဲကျွန်တော်ကသူ့ရဲ့အုတ်ထိတ်သူပါခမဌာနမူမျက်နှာကအလိုရည်ကျင်းတဲ့စိတ်နဲ့ပဲစိတ်မိတ်မျိုးချလိုက်ဟန်တူပါတယ်ဘာလဲကွာဘာအုတ်ထိတ်သူလဲမင်းနဲ့ပါတော်လို့လဲကျွန်တော်တို့လက်ထက်ကြတာပါဆရာကြီးဌာနမူဖြင်းညင်းစွာကောင်းခါလိုက်တယ်မဆိုင်ကျောင်းကအတိမဲ့ပြုတ်ထားတဲ့တယဝင်အုတ်ထိတ်သူကသူ့မိဘတွေပဲမင်းနဲ့ဆွေးနွေးစရာအကြောင်းမရှိလောလောဆယ်သူမိဘတွေနှဲကမရောက်သေးရင်လေသူနဲ့ပဲတွေ့ရမှာ။ तू အခုပဲမလဲ။ပါပါတယ်ခမ။မလိုက်ရလို့ဆိုပြောမှထိတ်ကလက်ဖက်ရည်ဆိုင်ထဲမှာကြံခဲ့တာ။သွားခေါ်လူငယ်ပေကက်ကက်အမှုရနဲ့ပဲပြန်ထွက်သွားတယ်။ဌာနမူကတက်ပြင်းချတယ်။ခွလုတ်ပါဆရာကြီးကျွန်တော်တည်တည်ကြကြမမေးလိုက်မိလို့ပါ။ तू ပြပြတလဲတောင်းပန်တော့ဆရာကြီးကလက်ကပြတယ်။ကျွန်တော်ပညာရေးအဖွဲ့အစည်းတွေတက်နေရတော့ဒီကောက်ကိုတည်တာ။ဒီကောက်လူဆိုတတန်းကိုနှစ်နှစ်လောက်ပုံမှန်တက်နေရတာကျွန်တော်တို့အောက်တန်းမှာကလေးကနောက်ဆုံးသုံးခါကြလို့ကျောင်းထွက်ရမယ့်အခေါက်မှာခိုးချရမိလို့အပြက်ကျောင်းထုတ်လိုက်ရတာအဲ့ဒါကိုဒီကောင်ကအိမ်မပြန်သူမိဘတွေကတော့ကျောင်းဆက်တက်နေတရားရောင်ပြောချတယ်ထင်တယ်နေရနှစ်ဆိုရဲကောင်းမလေးကအဲ့ဒီကောင်းမလေးကပထမနှစ်တုန်းကဂုံထူးတော်ထွက်သေးတယ်ဒုတိယနှစ်ကျတော့လည်းနှစ်ကျပြောမှသူတို့အတန်းတည်းရောက်လာတဲ့ဒီကောင်နဲ့တွေ့ပြောမှကြိုက်တာအဲ့ဒီမှာပြက်တာပဲကောင်းမလေးကလည်းဒီကောက်အချင်းတွေကူပြီးအောင်မှဇာမီးပွဲတွေတဝုံဝုံကျကျောင်းတော့မထွက်ရသေးထွက်ရတော့မဲ့ပုံတော့ပေါက်နေတာပေါ့လေအခုဒီမှာပဲအတူနေကြတယ်ဒီကောက်ကကန်တာစည်းထဲမှာငွေတူချစားတာကောင်းမလေးကတော့စေတန်းဂိုက်လုံနေရပုံစံကြည့်ရတာတော့ကောင်းမလေးကဒီကောက်ကိုထောက်ပတ်နေရတဲ့ပုံပါပဲမိဘတွေသာတိတော့ယဉ်ကျိုးမှာခက်တာကပြောမပြလို့ရလည်းမဖြစ်ဘူးဒါနဲ့မိဘပါခေါ်ခိုင်းလိုက်တာဒီကောက်ပေါ်လာတာပဲဌာနမူကစကားရှိပြောပြီးမှောသွားတဲ့ပုံစံနဲ့ရေခဲတက်တာတွေကရေတန်တဘူထယူပြောင်းမှသူ့ရှိကဖန်ခွက်ထင်းငှက်ထက်လိုက်တယ်။မိဘသိရင်ဘာဖြစ်မဲမသိဘူးနော်။သူကတူတူညီတော့ဌာနမူကရှိပါတယ်။ခွဲမှာပေါ့ဗျာ။ကျွန်တော်သာမိဘဆိုတာဒီလိုပဲလုပ်မှာပဲ။မိန်းကလေးဘက်ကနာပီးသားဆိုပေမဲ့လည်းဒီလိုကောင်းမျိုးလက်ထဲကိုသမီးတဘဝလုံးထိုးအပ်ဖို့ကြတော့ပုံနာတာပေါ့။ရေစေးသိရင်စီးရမှာပဲ။အဲ့ဒီအချိန်မှာပဲတကားမှန်ကိုခောက်တဲ့အတန်းတတောက်တောက်ပေါ်လာပြန်ပါတယ်။ဝင်ခဲ့ပါ။ကောင်းမလေးကရှေ့ကနေဝင်လာတယ်။ကောင်းမလေးကဖြူဖြူသွဲသွဲစပင်ရှိရှိခေါင်းငုတ်ထားတယ်။ကောင်းမလေးရဲ့နောက်ကနေတွန်းဆုံတွန်းဆုံအမူအရာနဲ့ဝင်လာတယ်။မင်းကပန်းဖြူတင်လာတယ်။ဌာနမူရဲ့အစ်ဆက်ဆက်မိတန်အဆုံးမှာသူ့ရင်ထဲကနှလုံးသားတစ်ခုလုံးအေးဆက်တုံ့ရင်သွားပါတယ်။ပန်းဆိုရင်လဲပွင့်လန်းပါမှငုံနှုံဖူးတုံးတော့မခူးစွတ်တင်အလတ်တရားကိုတင်ဖို့မထားတက်ရကြမယ်ခေတ္တကအဲ့ဒီအသွေးတွေနဲ့ပဲသ
ိတ်လာတဲ့ပန်းလေးတပွင့်နှွမ်းသွားတာသူမြင်လိုက်ရတယ်။မလန်းခင်နှွမ်းသွားတာမျိုးပေါ့။ဝှထုလျာတော့တက်လောက်ပါပဲရှင်။ဒီဝှထုကတော့2010ခုနှစ်မှတ်လမှာထွက်ရှိထားတဲ့တရဖူမဂ္ဂဇင်းထဲမှာပါဝင်တဲ့ဝှထုကောင်းလေးတပုတ်ပဲဖြစ်ပါတယ်။နားဆင်သူပရိသတ်များအခုတင်ဆက်ပေးသွားတဲ့ဝှထုလေးကိုကြိုက်နေတဲ့ယင်ကျမတို့ရဲ့ channel လေးကို like နဲ့ subscribe လေးနဲ့ဗီနာနိုတီဘဲလေးကိုနှိပ်သွားဖို့မမေ့ပါနဲ့နော်။အဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင်။